ဟေးယောအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ပိုလို့ဖြစ်ပါတယ်ကျွန်တော် channel ကိုနေ့စဉ်မပြတ်အပင်းနေတဲ့တငွေချင်းတွေအားလုံးကျေးဇူးများကြည်တင်ပါတယ်လို့ပထမဆုံးပြောချင်ပါတယ်ဂျွန်လ၈ရက်နေ့ညနေပိုင်းတခြားဗီဒီယိုလေးတွေမြင်ချင်မှာအထူးသတင်းတွေကို login to ရှင်ပထမဆုံးတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင် Skytime Canteen နဲ့ Moline တွေဖြစ်ပေါ်တော့တိတ်ပွဲများတွေ Secret ဘက်မှတရားခန့်တည်ဆုံးပြီးစစ်ခွေစက25ခုထပ်မင်းဲကိုတင်ပရရှိကလက်နဲ့မြုံဆောင်39လက်တင်စီရရှိပြီးသူကခွေရဲ့တက်မတော်မှတော်လှန်ရေးရေးပေါ်စစ်လေဦးကြဆုံခဲ့တယ်လို့သိရှိရပါတယ်။ကြဆုံတဲ့ရေးပေါ်စစ်လေဦးအတွက်အလေးပြုပါတယ်၊ကုန်ယူပါတယ်၊လေးစားပါတယ်။တေဆုံတဲ့စစ်ခွေတရားခန့်ကောင်အတွက်ကောင်းလိုက်တဲ့တည်င်နောက်တည်င်အယူဂျီကိုတရားဝင်အစုရအဖြစ်အတိမတ်ပြုတ်ပြီးမြန်မာစစ်တပ်ကိုအရေးယူရန်ဖိလစ်ပိုင်အလောက်တမတမကအဖွဲ့ချုပ်ကအပီပီဆိုင်ရာအလောက်တမများညီလာခံတွေတင်ပြတောင်းဆိုတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်င်ဂျေယူလက်တင်ပါတယ်ဖိလစ်ပိုင်နိုင်ငံတွေ။နောက်တည်င်ပကွေတိုင်းစလီမြောက်နယ်တွေစစ်ခွေစစ်ကြောင်းကို၃ရက်ဆက်တိုက်ခိုက်ကစစ်ကြောင်းမှုအပါအဝင်စစ်ခွေ၄ကောင်တည်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တည်င်နောက်တည်င်မလေးတိုင်းနချီမြောက်နယ်မင်းချမ်းမြောက်နေဆက်တွေစစ်တပ်စစ်ကြောင်းကို၂ရက်စစ်တပ်တိုက်ခိုက်ကစစ်ကောင်စီစစ်ခွေ73ကောင်တည်ဆုံးပြီးငါကောင်အရှင်ဖတ်မိတနက်73လက်တင်းစီရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်နောက်တည်စစ်မှုထမ်းဥပဒေဖြင့်တက်တာတိစုဆောင်ခံရသူများတင်တန်းမပြီးဆုံးမိပင်စစ်တပ်ပုလွှတ်ခံရလို့တည်ဆုံးမှုများရှိနေပြီးမိဒီခန်းစားခွင့်မှရရှိခြင်းမရှိကြောင်းသိရှိရပါတယ်။စိတ်တော့မကောင်းပါဘူး။ပြည်သူစစ်တွေဝင်ချင်ကြအောင်ခင်ဗျားတို့အသက်တွေမနှမြောရင်ပေါ့ကွာ။စစ်ခွေတွေဒီလောက်ရောက်မှာတာခင်ဗျားတို့ငပင်းတွေပြည်သူစစ်ဝင်ချင်ကြတဲ့လူတွေငအားတွေလူရုံမာတွေဝင်ချင်ကြအောင်လို့ပြောချင်ပါတယ်ဂျွန်လာရှိရဲ့ညနေပိုင်းအထူးတင်ကတော့ဒီလောက်ပါပဲကေတာဆွန်တို့ပထမဆုံးညီမလည်းပြောသွားတဲ့တင်ကိုနားဆင်ကြည့်အောင်အားလုံးပဲမင်္ဂလာပါရှင်ဇွန်လ3ရက်နေ့မှာတော့ငွေလဲလုပ်ငန်းတွေနဲ့အတူဒီဘက်ကပုံမတက်ခန်းတွေကိုပြည်ရင်းမှာရောင်းဝယ်နေကြသူတွေကအရေးယူလိုက်တာအားလုံးအသိပဲဖြစ်မှာပါဝိသမလောဘသားများအနေနဲ့နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအနောက်အရှက်အဟံတားဖြစ်စေရန်ရည်ရွယ်လှုပ်ဆောင်နေတာကိုနှိမ်နှင်းဖို့ဆိုပြီးဖန်ဆင်းမှုတွေလုပ်နေတာလည်းဖြစ်ပါတယ်။ရွှေဆိုင်နဲ့ငွေလဲလုပ်ငန်းတွေအပြင်ဤပနိုင်ငံတွေမှာရှိတဲ့ကုလသမဂ္ဂတက္ကံတွေကိုပြည်ရင်းမှာရောင်းဝယ်နေတဲ့လူတွေကဖန်ဆင်းနေတာဖြစ်ပါတယ်။ထိုင်းမှာကုလသမဂ္ဂဝယ်တိုင်းလက်စည်ဖွင့်တိုင်းသာအရေးယူမဲ့ဆိုရင်တက်ချုပ်ကြီးရဲ့သားသမီးတွေဖြစ်ကြတဲ့အောင်ပြည့်စုံနဲ့ခင်သီရိသက်မုံကိုမဖြစ်မနေအရေးယူရမှာဖြစ်ပါတယ်။အောင်ပြည့်စုံကထိုင်းဘက်33သန်းနဲ့ဘန်ကောက် Telegram Rama 9ကိုတို့ဝယ်ယူထားတာပါ။မဟုတ်စီးပွားရေးသမားထုံးမြက်လက်ကိုထိုင်းရဲတွေက2022ခုနှစ်မှာဖမ်းဆီးခဲ့တော့ကသူ့လက်ဝဲလက်ပူးလက်ကျက်သိမ်းဆည်းရမိခဲ့တဲ့ပိုင်ဆိုင်မှုတွေမှာတက်ချုပ်ရဲ့သားအောင်ပြည့်စုံဝယ်ယူထားတဲ့ဘန်ကောက်မြို့က Telegram Rama 9ကိုတို့ဖမ်းအပါအဝင်ဖြစ်ပါတယ်။အောင်မြင့်ဆုံးက Telegram Rama 9ကိုလိုအိမ်ရမှာအိမ်ခန်း၄ခန်းပါဇိမ်ခန်းကိုလိုအခန်းကိုဝယ်ယူထားခဲ့တာဖြစ်ပါတယ်။အဲ့ဒီကိုလိုပိုင်ဆိုင်မှုစာရွက်စာတမ်းတွေကိုဟန်ရဲတွေကသိမ်းဆည်းရမိခဲ့တာဖြစ်ပြီးအောင်မြင့်ဆုံးကအဲ့ဒီဗန်ကောက်ကိုလိုအခန်းကို2018ခုနှစ်ကလေးကဝယ်ယူခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကအောင်မြင့်ဆုံးရဲ့အဖေတက်ချုပ်ကရိုဟင်ဂျာတွေအပေါ်လူမျိုးတုံးတက်ဖြတ်တဲ့ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့အချိန်လေးဖြစ်ပါတယ်။အောင်မြင့်ဆုံးဝယ်ယူထားတဲ့အိတ်ခန်း၄ခန်းတော့ပါတဲ့ကိုလိုတက်ခန်းတွေရဲ့တန်ဖိုးဟာလက်ရှိကာလပေါက်ဈေးအရဆိုရင်ဗတ်33သန်းဝန်းကျင်လောက်ရှိပြီးအဲ့ဒီတန်ဖိုးဟာအမေရိကန်ဒေါ်လာတစ်သန်းနီးပါးဖြစ်ပါတယ်။ Telegram Rama 9ကိုလိုဟာထွန်မင်းလက်ကိုဖန်ဆင်းရမိခဲ့တဲ့ကိုနိုမီနီယံဖြစ်ပြီးအဲ့ဒီကိုလိုမှာထွန်မင်းလက်ကသူ့ရဲ့နာမည်နဲ့ရောဇနီးဖြစ်တဲ့ဝင်းမင်းဆိုးနာမည်နဲ့တွဲမြက်ပါအခန်း၃ခန်းကိုပါပိုင်ဆိုင်ထားပါသေးတယ်။တဲ့တွင်ကအရာရှိစစ်တေတွေကတော့ခေါမိုးမလုံးမိုးယူကျန်းလင်းကမကောင်းတက်ကထွက်ရင်နေစရာအဆင်မပြေချပြတဲ့အင်ယာတွေကလည်းအထက်ကလဲသလိုလှုပ်ရှားနေချိန်နိုင်ငံတော်ရဲ့ကက်တင်ရှင်ကြီးသားပိုင်တဲ့ပုံတို့ကအမေရိကန်ဒေါ်လာတန်းချီတန်နေပါတယ်ရှင်တက်ချုပ်ရဲ့သမီးဖြစ်သူခင်သီရိသက်မွန်ကလည်းထိုင်းဆိုင်ယံကော်မရှယ်ဘန်ဝစ်စုဘန်စာအုပ်နှုတ်ဖွင့်လှစ်ထားပါသေးတယ်ခင်သီရိသက်မွန်ပိုင်ဆိုင်တဲ့ဆိုင်ယံကော်မရှယ်ဘန်ဝစ်စုဘန်စာအုပ်နှုတ်ကိုလည်းထုံးမင်းလက်ကိုဖန်ဆီးခဲ့စင်မှာထိုင်းရဲတွေကတင်ဆက်ရမိခဲ့ပါသေးတယ်။ခင်သီရိသက်မော်နာမည်နဲ့ဖွင့်လှစ်ထားတဲ့ Siam Commercial Bank ဘဏ်အကောင့်တွေဟာဘဏ်ကောင်းမျိုးရဲ့အထင်ကရရုံးအဆောက်အအုံဖြစ်တဲ့ Hugh House Lavender မှာဖွင့်လှစ်ထားတဲ့ Siam Commercial Bank ဘဏ်ကွဲမှာငွေစည်းဖွင့်လှစ်ထားတာလည်းဖြစ်ပါတယ်။မြန်မာပြည်သူတွေကိုထိုင်းမှာအကုန်လုံးဝယ်လို့ထိုင်းဘဏ်ငွေစည်းဖွင့်လို့အရေးယူမယ်ဆိုရင်အ
အရင်ဆုံးနဲ့တေချာပေါက်အေးအေးယူရမှာကတချုံရဲ့သားအောင်ပြည့်စုံနဲ့တမီးဖြစ်သူခင်သီးသက်မုံတို့ကိုမဖြစ်မနေအေးအေးယူရမှာအသေးချာပဲဖြစ်ပါတယ်။ရွှေသမင်ကတော့မင်းကြီးသားနဲ့တမီးဒါကထွက်သွားပါပြီ။ဥပဒေရဲ့အထက်မှာဘသူမှမရှိဘူးဆိုတဲ့အဘရဲ့အတွက်သူတို့သားသမီးတွေကိုတော့ဥပဒေအထက်မှာထားထားနေသလားလို့တွေးမိပါတယ်ရှင်။ဟုတ်တယ်ကျွန်တော်တို့နိုင်ငံကဥပဒေတိုင်းလောက်မယ်ဆိုရင်တော့စစ်ခွေသားသမီးတွေနဲ့ကိုရိုနီတွေပဲပထမဆုံးထောင်ထဲမှာရောက်มาဖြစ်ပါတယ်ဒါတော့တေချာတာပေါ့စစ်ခွေတွေကဥပဒေတိုင်းမလုပ်လို့အခုလို့ကျွန်တော်တို့နိုင်ငံပြည့်စည်နေတာဖြစ်ပါတယ်ဥပဒေကိုတကယ်လိုက်နိုင်မယ်ဆိုရင်တော့စစ်ခွေတွေမြန်မာပြည်မှာစီမင်းအကြောင်းလုံးဝမရှိပါဘူးအဲ့ဒါမှန်ပါပဲကေတာဆိုရင်တော့ note video WAFG ပေါ့ဘာပြောတာလဲတစ်ချက်လုံးနှစင်ကြည့်အောင်အားလုံးမင်္ဂလာပါရှိုးကောနဲ့ဖန်ရပါစေဟုတ်ရောက်နေတာ WAF သူတော့ကျွန်တော်ရဲ့ border project ကြီးညီကိုဖြစ်တဲ့ကိုရဲသူရယ်ပေါ့နော်အဲသူလည်းကြော်ရ2021မှာစတင်ရလို့ပြောအောင်ပေါ့နော်နောက်ဆက်စတင်ရအရင်ကတောင်းသမကလုပ်ပြီးရတောင်းတာတမကလုပ်နေပါတော့အဲ့တော့ကိုရဲတဲ့ဘောက်ကိုလည်းအားချောင်းပြပါဗျာဟုတ်အာကျွန်တော်ရဲတဲ့နံပါတ်တော်လိုင်းနံပါတ်တော့စက်ကြအရင်တော့ရေချောင်းချောင်းသမကဥထလုပ်ပြီးရအခုတော့တော်လိုင်းရောက်လာတဲ့အခါကျတော့ရေထက်စားလို့ရှိရင်လေရပို့ပြီးလို့ရှိရင်ရေကြီးနေတော့အာဒရုန်းပဲလုပ်ပြတယ်ပေါ့ဗျာအာကျွန်တော်အတိတ်တကယ်ချင်းရေချောင်းတက်ကတော့အာညီကိုရေသူတို့ဒီကနေပြညာယူပြီးလို့ရှိရင်ကျွန်တော်ဒါဆက်လုပ်ဖြစ်တယ်ဆက်လုပ်ဖြစ်ပြီးတော့ရှိရင်ကျွန်တော်ဒီက3ခုတော့လုပ်တယ်နံပါတ်1လေးလာဆက်ဖြစ်တယ်နံပါတ်2နိမိယမျှဝေတယ်နံပါတ်3ဒီနိမိယ3ကိုကျွန်တော်တိုက်ခိုက်တယ်အာကျွန်တော်ပထမဆုံးဆက်လုပ်တာကတော့ range တူတူလေးပဲရောက်တယ်ဘုံကြီးလည်းတူတူလေးပဲတင်နိုင်အခုဖြစ်ဖြစ်နေတော့အာအောက်ခြေတော်လေးလွတ်လာပြီးလို့ရှိရင် driveway လေးရောက်လာနိုင်တယ်နံပါတ်1လေးလာဆက်ဖြစ်ပြီးလို့ရှိရင်ဒီချက်ပို့ပြီးလို့ရှိရင်လေးလာဆက်ဖြစ်တာကတော့စကူရမှာရှိတယ်အခုလောက်ဆိုတော့တလောက်ပဲလုံနိုင်သေးတယ်အော်မြောက်ဝေရဲ့ဘက်မှာတော့ကျွန်တော်ဒီရင်းမြုံမြင်းနေနေစပြီလို့ရှိရင်တရင်သာတိုင်းအာကျွဲရှိမယ်တရ6ရှိမယ်အာပြီးလို့ရှိရင်အဘိတ်တွေရှိမယ်အာ T1 T5 TPLF ပြီးလို့ရှိရင်ကံမောက် PDF စတာတွေအကုန်လုံးဒီကနေပြီးတော့ကျွန်တော်ဒီပညာမြောက်ဝေပြီးလို့ရှိရင်ဒီနည်းပညာနဲ့တော့လည်းဘွက်ချမှာဆက်လက်တိုက်ခိုက်မှာရတယ်ပြီးတော့ကျွန်တော်လည်းဒီကောင်နဲ့ချခဲ့တာကျွန်တော်တို့ချတာပုံအလုံး50လောက်ရှိပြီလို့ရှိရင်ကျွန်တော်စီကတင်းတန်းဆင်းသွားတဲ့လူတွေကအကုန်လုံးပေါင်းပြီးချလိုက်မှဆိုလို့ရှိရင်ကရန်သူကောင်းပုံမှာပုံအလုံး200ကျော်တော့ AC ချပြီးသွားပြီ။အဲကျွန်တော်ခက်ခက်ခဲခဲကြားရရမယ်နော်ဒီအရှင်ကြီးတစ်စင်းလို့ပါကွာအစတော့ရန်ပုံငွေကြတော့ပြီပြီရှင်းတယ်။ရန်ပုံငွေကတော့ဒီလိုပဲဟိုဒီနောက်မှာအတိမိတ်ဆွေတွေရှိတော့ကျွန်တော်အတိမိတ်ဆွေတွေကနေပြီးလို့ရှိရင်အာထောက်ပံ့ပေးတာရှိတယ်အဲ့ဒါနဲ့ပဲကျွန်တော်တို့အော်လေမလဲဆိုတော့စာဘူးတွေ့ပဲဆူပြီးတော့ရှင်ဂျန်နရယ်ကတော့ပစ္စည်းဝယ်တယ်။အော်ပြီးလို့ရှင်တော့ဝင်းကြီးဌာနအနေနဲ့နည်းနည်းလေးကျွန်တော်ချပေးတာရှိတယ်။အဲချပေးတာဟာနေပြီးတော့ရှင်ကျွန်တော်ဆက်လက်ဟိုဆက်သက်သွားရည်ဒီလိုနေ။အဲတော့အခုနကပြောပုံရအောင်ကျွန်တော်ကဒီသတင်းလာကြီးမော်ရေးပေါ့နော်အောက်ပိုင်းရနော်။အဲ့ဒါအခုနကပြောပါညို့ရတန်းစီကြရတယ်ခြောက်ကျို့ဖြတ်ချလိုက်မနေပါဘူးရှိအောင်။အော်ရေကြရတာပဲ။ရေကြကတော့ဒီသတင်းသားကြီးပမာနိုင်ငံကဒီအောက်ပိုင်းကပမာဏငယ်6လောက်ဆိုလို့ရှိရင်ရေးရပမာဏငယ်ဒူးစစ်ပဲဒူးစစ်ပဲအဲဒူးစစ်ကိုဖြတ်ပြီးလို့ရှိရင်ကခြေသလုံးတွေရော6လောက်တွေရောအလုံးသိမ့်မှာပေါ့လားရေကြရတာပဲအဲ့တော့ဒီကနေစပြီးလို့ရှိရင်အောက်ပိုင်းတွေအကုန်လုံးနိပညာမျှတာတွေ့တယ်ဟိုတောက်တဲ့တိုက်ခိုက်လို့တက်စားလို့ရှိရင်အားလုံးပေါင်းပြီးတိုက်ခိုက်ရောပို့ပြီးတော့ဆင်ပြေတာပေါ့အဲကြားရတယ်ကျွန်တော်တို့ကအဲ့လိုနေစင်းအစားစင်းကပြဿနာမဟုတ်ဘူးကျွန်တော်တို့ကွဲမြမြန်ဖြတ်ဖို့ကလူငယ်တွေကတော့ကျွန်တော်တို့ဟိုပွားတွေပေးတယ်အဲဒီကရဲဘော်တွေရောကျွန်တော်တို့ရဲ့ဟာတော့ဖြစ်နိုင်ဘူးဘူးမှလူမကန်ရှင်ဟုတ်တယ်အာမျက်နာငြေရတယ်ဗျာလှုပ်တာလှုပ်ရအမှန်တော့အဲ့လိုအကူတော့ခန္ဓာကိုယ်ရဲ့ကလီစာကရောင်းစားလို့ရရင်တော့ရောင်းစားပြီးတော့လှုပ်ပြလိုက်ချင်းဟိုဟိုဘာလို့ကြောက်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 လို့မှဆိုရင်သုံးဆောင်လာတာသုံးတဲ့သုံးမှုရတော့ဘယ်တော့ရောင်းလို့ရရင်ပြောမာကတ်တကယ်ရှိရင်ရောင်းဝင်မယ်အဲ့လိုရောင်းတော့ရအများကြီးပဲစာပေါ်မှာပေါ့ဗျာအဲ့တော့လိုရရောရှေ့ရှေ့ကိုကွန်ဒီတကငါကိုယ်ရဲ့အကြောင်းသားကြီးအရင်ကလည်းဒီကကွာဆောက်တာအင်ဂျင်နီယာနော်အော်ဟုတ်တယ်အင်ဂျင်နီယာဆောက်လို့အင်ဂျင်နီယာဆောက်လို့အင်ဂျင်နီယာလုပ်တယ်ဗျာဆောက်လို့အင်ဂျင်နီယာဘွားကနေမှဒါပြည်သူတွေကနေလာပြီးတော့အခုကျတော့တော်ရဲပါလို့ဒုက္ခလာခံလို့လေးစားတယ်လေးစားတယ်ဒါတီထွင်ဖန်ပြီးဝေမြလုံဆောင်ဖော်ဆောင်ပေါ့နော်ဒါမျိုးလုပ်နေရဆိုတာကျွန်တော်တို့ကပြည်သူတွေကပြည်သူတွေပဲဆိုတာလေမြေတရီရနေဖို့လိုတယ်ပေါ့နော်ဒါပေါ့အဲ့တော့ဒါပါပဲအဲ့တော့ဘာပြောပြကြည့်နေလဲလုံလိုက်ပြီလားဟိုကနောက်ကပါလိမ့်တယ်တော်ရဲအော်ဒီနော်ကျွန်တော်ဒါမစ်ရှင်သွားတဲ့ခါကျလို့ရှင် ready ဖြစ်အောင်ဟောထုတ်ပူရတာဟောဒါကျွန်တော်ဒီဆင်လာတာဟောဒါဟိုပ
ပစ္စည်းတွေကိုအကုန်လုံးကျွန်တော်တို့လိုအပ်နေရအောင်ဆိုလို့ရှိရင်အကုန်လုံးကောက်တက်လာတယ်ဒါလည်းမျိုးထအော်ရက်ဒီမိတ်ဒါကျွန်တော်ပြင်ရတာဟုတ်မှန်တယ်နော်အာထုတ်ဖို့ဟိုအဖြစ်ဒါကျွန်တော်ချင်းစားရမှာစစ်ခွေးတွေလည်းတေးချကြည့်လို့ရအောင်ဟုတ်တယ်လို့ပေါ့ဟိုဝဲကောင်နေโอเคเออแล้วสุบายจะจ่ายจริงๆดาพี่ว่าแล้วบาลงมาเลยตัวบอกดาพี่ว่าเนาะคือจะบอกเลยสรเราเราดีก้านจีเนี่ยมาเปาะซี้เนี่ยตัวลีนลีฤดิบ่อ๋อไอ้กองนี่พาราไกลเดอร์ဆိုလို့ရှိရင်နိုင်ငံတကာမှာတော်လေးနာမည်ရှိတယ်อ๋อก้านจีတွေมาเปาะซี้ပြီးတော့ဝင်းရင်ซี้ပြီးတော့ไล่ကြည့်တာဗျာကျွန်တော်တို့လိုပြောမလဲဆိုတော့ဟုတ်ညီဒီมาชอบွားတာညီထဲมาလေးซี้တာတွေอ่ะပေါ်မနေငံအတွက်အများကြီးလုပ်ပြီးပြီဒါပေမဲ့လေဝပြန်တက်ကြည့်ပြီးလို့ရှိရင်အပေါ်စင်းကငငယ်ကြည့်တယ်ဆိုတော့ဒီတိုင်းကတော့တခါမှရှိသေးဘူးတလိုင်းပြီးတော့ကျွန်တော်အဲ့ဒါလေးဖော်ဆောင်မလို့တော့စိတ်ကူလာတာဟာအဲ့ဆိုတော့ကျွန်တော်အဲ့ဒီစက်ထည့်တာကျွန်တော်အရင်ဆုံးပရမအူဆုံးကတ်ဆန်မှာကျွန်တော်လည်းလာလုပ်ပေးမယ်လေကျွန်တော်ကဟိုပါဘူးဘူလီကိုလိုက်တည်တာပစ္စည်းလိုက်ထဲတာတော့ကျွဲတယ်ကျွန်တော်အဲ့ဒါလည်းအစီအစဉ်ရှိရတော့ကျွန်တော်တလိုင်းပြီးသွားရင်ပြည်သူတွေနေတယ်ကလည်းသူ့ကိုဆက်တွေ့ကံရည်သားတော့ရှိတယ်သူတရင်ကောင်းလားတရင်ဆိုးလားမသိဘူးပေါ့နော်နောက်တစ်ခါရန်ဖြစ်ရင်လည်းသူ့ကောင်မလေးရတယ်ပြန်လို့ရအောင်သူကစိုက်ကယ်ပါတစ်ခါလေးယူကြတယ်အဲ့လိုမျိုးတော့ရှိရပေါ့နော်အဲ့တော့အဲ့ရအမလည်းဘာမှဖြစ်မနေနဲ့ကျွန်တော်လင်းရင်လည်းမတူစီကြမယ်ပြီးတော့သူ့ကိုချစ်ပြီးသူ့ကိုပူချစ်ပြီးမှသူကအလုပ်လုပ်နိုင်မှာအဲ့လိုလိုတင်တာဘူးပေါ့နော်โอเคအဲ့လိုကိုအေးစေးရဲ့ကျေးဇူးတင်တယ်โอเคဒါပဲကျေးဇူးတင်တယ် No we tend to cut တာနော်ဝီထွန်းတာဆားရနော်ဒါလေးစပါလေရေးဖို့တွေရေးဖို့ရဲ့အတိပညာတက်ပညာတွေကစီးခွေတွေနဲ့နိုင်လို့စံပြောစရာမရှိဘူးပြောစရာမရှိဘူးဟုတ်ပြီနော်ကေဒါဆိုရင်တော့ဗီဒီယိုငွေပူပြောတာတုံးသက်ကြည့်ပါဦးမှန်လားမှားလားတစ်ချက်လောက်နားစင်ကြည့်အဲ့ဘုအမှုမင်းောင်းလည်းပညာမတတ်အောင်လုပ်နေရောကြမ်းနော်ဒီကောင်လေးကောင်းဖြစ်တာဟလိုဟိုမှာမာစီကြီးတွေကတစ်ခေးတွေကငါအမင်းတို့ပြောတဲ့ဘေးတော့ဒီโซโลเบรุดิมาไอ้มางาโหมาสักกันไอ้สักกันอยู่ดิโซจิตันซี้วาละก้าบ่อลีจ่อๆลีตัดตัวละก้าหมอกาจี้ตาดิพะแนดิจี้ไลบะโลมาโหโหตั้นเปียนน่ะไม่ชีอกงโนนอนๆพะพะดิเวอะกูตู้อะยังลุลุเดลีล้านช่องเดลีตู้เมียมางาลีความาจี้มะเป๋มาควาตั้นมาโหมากาจี้ตาดิบาจี้เดเมจี้เบยายบาไม่จี้อูพะแนดไสลาละตะเกจ้องตุจ้องตาดิบ่าวจี้ตะควาวจี้ตะควาวจี้ไล่တော့ဖက်နှတ်มาပါလေควาတွေอ่ะမပုံးกว่าควาတွေอ่ะမပေါ့ဝင်ควาวจี้တယ်บ่าจี้အချိန်တန်းတို့ဝယ်ွားတယ်ဝယ်ွားပြီးတို့ဘာတတ်တန်စီးကျင်တာတို့ကしょလိုက်တယ်しょလည်းမしょပါဘူးဒီတိုင်းနဲ့ไอ้สักกานี่မင်းတို့ပြောတယ်ไอ้มาလေးပေးတယ်သူอ่ะလေအဲ့မไอ้มามาซีดีတို့ငါแกပြိုင်ကားစီးတဲ့ဟာတွေมาลาลายွေးတယ်ยွေးပြီးတော့ซี้ွားတာก้าบ่อလေပြီးရင်บ่าပြည့်လဲตองซี้ပြီးလွတ်ပြက်လိုက်သိန်းလေး90သိန်း100ဘလူးမဝယ်မဝယ်ဘူးအတိတ်ကိုတကယ်တကယ်တကယ်လူစရီတည့်ရမလားဟောက်ကြီးဆောင်ကြယ်ကောင်းနေမှာငါတကယ်ပတ်ဆောင်ထားနေရမရှိတဲ့လူတွေကာကြီးသားတွေမှာအတိတ်တွေဝယ်ဝတ်တာဟမ်ငါမကွန်တိုတို့ဘာတို့တော့အခြေခံလူသားကတို့လိုမြန်မာနိုင်ငံလူပေါ့ကွာအခြေခံတို့မှာအိမ်ကွန်ပြီးကွန်အော်အိမ်အကျွေးအိမ်ဆိုလဲအကျွေးပေါ့အကျွေးဟမ်အကုန်လုံးအကျွေးဝယ်ရတာခွန်ဖုံးကွန်နော်တို့တူတူပဲတို့လည်းရေးကြည့်တာပဲဒါပဲလူနေမှုအစဉ်အမြင့်မာတာလူနေမှုအစဉ်အမြင့်မာတာကာကြီးတွေရာကြီးဘယ်လိုပြောမလဲအုံနောက်လည်းမြင့်မာတယ်ကွာပညာတင်ရတော့လေပညာကောင်းကောင်းတင်ရတယ်ကွာအဟာရအကြောင်းမှာအဟာရပြည့်တဲ့အစားအစာကြီးကျွေးတဲ့ဗီတာမင် E ငါတို့ကအိုင်အိုဒင်းစားနဲ့ဟမ်မင်းအောင်လည်းဂျင်းနဲ့အိုင်အိုဒင်းစားနဲ့စက်တက်ကောင်းကောင်းလေတော့မင်းပဲပဲကျွေးတာမင်းဟိုမှာမြောက်ကိုရီးယားကင်ဂျုံကဘာကျွေးလဲသူ့ရဲ့စက်သားတွေဟင်အာကြီးတယ်ဆိုပြီးပြောင်းဆန်ကျွေးတယ်ဟမ်ပြောင်းဆန်နေကျွေးတယ်အဲ့တော့စက်သားတွေရအဟာရပြက်တယ်မြန်မာပြည်မှာကလပဲနော်ကလပဲကိုအာကြီးပါလို့ပြီးဂျင်းထဲတာဟင်အစက်တက်ကရောင်အကြီးပိုင်းကြီးမစားဘူးကလပဲမစားဘူးရောင်ဟုတ်တယ်ဟုတ်တယ်အဟာရပြည့်ကြက်ပေါင်းလို့ဟမ်ဘာဂါလို့စွဲတာမင်းတို့စက်သားတွေဂျင်းထဲတာညာပဲပူလို့ကျွေးပြီးတော့ပဲပူထိုးတာဟိုကအဟာရရှိတဲ့ဟာတွေစားသွားတာအဲ့မှာထောက်ပိုးကစက်တက်ကထောက်ပိုးကအဆင်ဆင်ခိုးတယ်အဲ့မှာအရင်တော့ခင်ညောလက်ကြံထောက်ပိုးတွေရှိသေးတယ်ရဲပူလို့အဲ့လိုထောက်ပိုးကောင်တွေကခိုးတယ်စက်ခိုးတယ်ခကားတွေစက်တော့ဟောပဲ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 နေလေစက်မလားဟိုပဲကောင်းတာမှာအထက်ရာရှိကစားပလိုက်ပြီမင်းတို့ဘိုးဝိုင်းအရာငန်ဘူးရဲ့အဲ့မှာဘာညာတက်ကြက်ဘာညာဟိုအောက်စီစစ်သားကြတော့ပဲပို့သူ
ဘလို့လို့မလို့အဟာရရှိဒါမှမနောမနောဒါကိုမြန်မာနိုင်ငံဒါ PDF ပြည်သူတွေနဲ့ပဲတိုက်တာပဲရှိသေးတယ်เนาะမနောနိုင်ငံသားနဲ့တိုက်ရင်မနောမနောဒီအဟာရဟမ်ရောက်ကိုရီးယားတော့မစွန်ဘူးเนาะရောက်ကိုရီးယားတော့သူ့စစ်သားတွေငတ်ပြန်နေတာအဟာရမပြည့်ဘူးရောက်ကိုရီးယားဆိုဘာဖြစ်လဲအတူတူပဲပြည်သူတွေစစ်တောင်ကိုရီးယားရောပဲရောက်ကိုရီးယားနေသက်ကိုကြည့်လိုက်လဲကွာပဲရှိတယ်ဟမ်လေကွာပဲကြီးတယ်လေကွာဟိုမှာဟိုမင်းအောင်လာလို့လို့တတ်နိုင်ရန်လေးတွေသိရမလားစေဝါတုံထားတဲ့ဟာအဲ့ဘုမင်းတို့ဂျင်းတယ်ဆက်ဆက်ဂျင်းတယ်ဟုတ်တယ်ငွေဖို့ပြောတာတအားမှနေကွာနော်ပေးစားရလို့အားရှိတယ်ဆိုရင်တော့ကျွန်တော်ကအားရှိတာကြာပြီကွာငွေကလေးကပေးစားတဲ့ကောင်ကျွန်တော်ကဘာအားရှိမလဲကွာအားမရှိဘူးတရက်မှာ7နာရီ7နာရီမဲ့ရင်ကျွန်တော်ကအားမရှိဘူးအဲ့လိုအခုစစ်ခွေကပေးစားဖို့ပြောနေငပိစားဖို့တော့တို့မရှိဘူးအဲ့ဒါကြခူးနေတာတကယ်ပြောတာပေးရတော့တို့အတွက်တော့ဒါကောင်းမှာပေါ့ကွာစားဖို့မှမရှိတာတို့ငွေဖွာတော့ပြောလိုက်ရင်တော့အကုန်ပဲဟုတ်တယ်ဟုတ်တယ်တကယ်မှန်တွေ့ကြည့်ပဲပြောသွားတာကတုံးသက်စရာလည်းမလိုတော့ဘူးအမှန်တွေ့ကြည့်ပဲပြောသွားတာစစ်ခွေတွေစားဖို့မရှိတာကြာပြီမျိုးစိုးထီတွေပြောနေနော်စစ်ခွေတွေကတော့စားဖို့မရှိတာကြာပြီမျိုးစိုးထီတွေဆိုတော့ဘူဆူတာပေါ့ကွာ what the what ဘာတူလဲပုတ်ကူတော်တော့သူတို့တပည့်တွေရတော့ maybe မတည့်ရလောက်သွားစင်ခလိုက်ဘိုက်စာပြအဆန်ငတ်ပြမတည်သွားမဲ့ကောင်းတွေမြား training တော့တည့်ရနှစ်ရမတက်တဲ့ကောင်းတွေပေါ့နော်ပတက်တွေဖြစ်တော့ပါအကုန်လုံးဒါတည်ချာကျွန်တော်တို့အရေးတော်ပုံကိုအောင်ကူအောင်နေပါပြီကျွန်တော်တို့စီဆက်ကြရမယ်ကွာအာတင်းထချပြီးသူတွေအာတင်းထဖို့လုပ်ပါတယ်ဒါကြောင့်ပြီးသူတွေအာမငင်ကြပါနဲ့ဟုတ်ကဲ့ပါတုံငင်ချင်းတို့ဒီနေ့ညနေပိုင်းတော့ဒီတော့ပါပဲမနေ့ဖန်တတိယအတိလေးနဲ့လာတတ်မှာဖြစ်ပါတယ်ကျွန်တော် channel ကိုချိန်ထိတက်တယ်ဆိုရင်တော့ like subscribe လေးတွေပြပေးကြပါ I love you all God bless you all thank you for your time